Hello, I'm Mingla. I'm here to talk about computer hardware network training and solutions. I'm here to talk about it. I'm here to talk about it. I'm here to talk about computer basics online class. I'm here to talk about lesson 33. Lesson 33 is Microsoft Azure. I'm here to talk about Microsoft Office Azure. I'm here to talk about it. I'm here to talk about it. အဲ့ဆိုတော့ပြောချင်တာကကျွန်တော်တို့ဒီနေ့ကစပြီးတော့ကျွန်တော်တို့အဲအေဂျ်လက်ဆင်တွေစပြီးပေါ့နော်အဲ့တော့ဒီဝက်လက်ဆင်တွေပြီးတယ်လို့တော့မဆိုလို့ဘူးနော်ဒါပေမဲ့ကျွန်တော်တို့ဒီဝက်လက်ဆင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကြိုးစားကြိုးစားလေးကျွန်တော်တို့တက်တက်ဖြစ်တဲ့ပြဿနာလေးကျွန်တော်သင်ပေးမယ်နော်အဲ့တော့ပြီးတော့ကျောင်းသားတွေကျွန်တော်လေ့လာလေ့လာလို့ရအောင်လို့ကျွန်တော်ဝက်လ
အဲ့တော့အေးသေးဆိုတာကျွန်တော်ပုံမှန်အတိုင်းပဲဒက်စက်တော့ပေါ်မှာကျွန်တော်တို့ဒီလိုမျိုးပုံစံလေးနဲ့ဒီလိုမျိုးရှော့ကတ်လေးနဲ့ကျွန်တော်တို့ရှိတယ်เนาะတပက်ကလေးကော်ပီတော့လေဖွင့်လို့ရတယ်လို့မျိုးကိုဖွင့်ချင်တဲ့နေရာကိုကိုသိမ်းချင်တဲ့နေရာပေါ့เนาะအဲဒါဆိုရင်မှာဖိုးရာတစ်ခုဆောက်လိုက်မယ်ကျွန်တော် Microsoft EACLAZ lesson ဆိုပြီးကျွန်တော်ဆောက်လိုက်မယ်အိုက်ဖိုရာထဲမှာအိုက်ဖိုရာထဲမှာကျွန်တော်right click new ဆိုပြီးတော့အကလီနေယူကျွန်တော်တို့Microsoft Azure Word sheet ဆိုပြီးတော့ဒီနေရာမှာနာမည်ပေးလိုက်မယ်ပေါ့နော် EACLAZ အဲဒီလက်ဆင်1ဆိုပြီးကျွန်တော်ပေးလိုက်မယ်ဒီလိုပေးပြီးတော့လေဒီလိုအန်နာပေးမယ်ပေးပြီးအန်နာကော်ပီကျွန်တော်ဝင်သွားလို့ရတယ်โอเคဒါဆိုရင်ကျွန်တော်တို့နေ့သိရှိမှာမြင်နေရတဲ့ဟာကြီးကဒါအေးဇဲအေးဇဲအေးဇဲလို့ခေါ်တယ်โอเคဒီအေးဇဲကိုကျွန်တော်တို့เนาะဘယ်လိုနေရာမှာသုံးလဲဆိုရင်ကျွန်တော်ဒီလိုအေးဇဲကိုကျွန်တော်စင်းနေတွေ့တယ်ဇီယားတွေတွေ့တယ်เนาะအများကြီးပါပဲဒီလိုလို့ရရယ်စင်း
နေရာတွေမှာကျွန်တော်အေးဆေးကိုထိကထားပြီးတော့ကျွန်တော်တို့တုံးကြတယ်။ Okay အဲ့တော့ကျွန်တော်တို့တူတူထပ်ပြီးတော့လေ့လာကြည့်အောင်။ကျွန်တော်လေးဒီကျွန်တော်ရဲ့ Top 1 Computer Basics Book ဆိုတဲ့ဒီစာအုပ်လေးကို link ချပေးတာရယ်နော်။အဲ့အဲ့ဒီစာအုပ်လေးရဲ့အဲ့ဒါဝင် down ကြည့်တယ်နော်။ဝင် down လောက်ဆွဲလိုက်အောင်နော်။ရှာကြည့်တယ်နော်။ចောင်းသားရေးစာလိုက်လို့ကြလား။အဲ့ဒီစာအုပ်ထဲမှာလည်းကျွန်တော်တခြားဗီဒီယိုကြိုတွေထဲမှာပါတဲ့ဟာကျွန်တော်တခြားရှင်းပြတာ Okay အဓိကတော့ကျွန်တော်အေးဇဲကိုတဲ့နောက်စင်းစရာနဲ့တွက်ချက်တဲ့လုပ်ငန်းတွေမှာအဓိကလာပြီးတော့တဲ့အရောင်းဆိုင်နေငွေစည်းရင်းပစ္စည်းဝင်ထွက်တွေ database ထိန်းသိမ်းခြင်းတွေ formula နဲ့တွက်တာတွေ chap တွေ graph တွေဆွဲတာတွေ table တွေအများကြီးပဲလားချုပ်တွေနှစ်ချုပ်တွေဒီလိုမျိုးတွေပေါ့နော်ဒီနေရာမှာကျွန်တော်အဓိကထားပြီးတော့အေးဇဲကိုတုံးတယ်ပေါ့နော်အဲ့တော့ဒီအေးဇဲကလည်းကျွန်တော်2016 2019 2020 2023 2016ကိုလိုမျိုးရှိကြတယ်ဗောနော်အဲ့ဒီဟာခေါ်ဝေါ်လေးကြီးကျွန်တော်ပြကြည့်အောင်နော်အဲ့တော့ကျွန်တော်အေးဇဲမှာလည်းပုံမှန်တိုင်းပဲဒီဟာတွေ find တက်တွေ found တက်တွေ insert တက်တွေ page link out တက်တွေ mean formula data review view ဆိုရစသည်တက်တွေရှိတယ်ဒါတွေကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်နောက်ဒီနေ့ကျွန်တော်တို့ဒီကောင်တွေကိုကျွန်တော်တို့ menu bar လို့ခေါ်တယ်ဒီကောင်ကိုကျတော့ကျွန်တော်ဘာလို့ခေါ်လဲဆိုရင်ဒီကောင်ကို title bar လို့ခေါ်တယ်ဒီကောင်တွေကိုကျတော့ menu bar ရဲ့ကော menu bar ရဲ့ထဲမှာဒီအကုန်လုံးပေါ့ဗျာဒီ clipboard ဒီဒီ area အကုန်လုံးကိုကျွန်တော်ဘာလို့ပြောလဲဆိုရင်ကျွန်တော်တို့ဟို group လို့သုံးတယ် sorry ribbon လို့သုံးတယ်ဒီခုသူပြတာရဲ့ဒီ area နဲ့ဒီကြီးပေါ့နော်ဒီ area နဲ့ဒီကြီးကိုကျွန်တော်ဘာလို့သုံးလဲဆိုရင် ribbon လို့သုံးတယ်နော် ribbon အတွင်းမှာတက်ဆိုင်ဟာတက်တစ်ခုအတွင်းမှာပါဝင်ဒီရောနော်တက်တစ်ခုအတွင်းမှာတက်တခုနဲ့အုပ်စုပေါင်းများစွာပါဝင်ဒီတထိုးအုပ်စုပေါင်းကို refund လို့ခေါ်တယ်ဆိုတော့ဒီပေါ် home tab မှာဆိုရင် group တွေအများကြီးပါတယ်အုပ်စုတွေပါတယ် clipboard group form group alignment group number group style group စသဖြင့်ပါတယ်ပေါ့ဗျာဒီအရာတွေအကုန်လုံးကိုတဲ့ပေါင်းပြီးတော့ကျွန်တော်တို့ refund လို့ခေါ်တယ်တဲ့အဲ့ဒီ refund တွင်မှာပါတယ်တက်ဆိုင်ရာအုပ်စုတစ်ခုချင်းတွေကိုကျွန်တော်တို့ဘယ်လိုခေါ်လဲဆိုရင် group လို့ခေါ်တယ်ဥပမာဆိုရင်ကျွန်တော်ဒီမှာဆိုရင် clipboard group နောက်ဆိုရင် form group alignment group เนาะကျွန်တော်တို့ number group style group ဆိုပြီးတော့ကျွန်တော်တို့ခေါ်ရပေါ့เนาะ AJ မှာပြောမယ်ဆိုရင်ဒီလိုမျိုးပေါ့ဗျာ clipboard group form group home tab မှာ
clipboard group, form group, alignment group, number group, style group, set group, editing group ဆိုပြီးကျွန်တော်တို့စသည်ဖြင့်ဒီလိုမျိုးရှိကြတယ်ပေါ့နော် okay now ကျွန်တော်တို့ group တွေရဲ့အောက်ခြေမှာရှိတဲ့သင်္ကေတတွေကို download spouse slash လို့ခေါ်ရတဲ့ဒီဟာလေးပေါ့ဒါ group တစ်ခုမှာဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒါဒီ download spouse လို့ခေါ်ရပေါ့နော်ဒီနေရာလေးကိုအဲ့တော့ download spouse launcher လို့ခေါ်တယ်အဲဒီဟာလေးကကျွန်တော်တို့ပို့ပြီးတော့ဒီ group ဒီ group တစ်ခုထဲမှာလည်းထပ်ပို့တဲ့ setting တွေအကုန်လုံးကို download spouse ကနေကျွန်တော်တို့သွားပြီးတော့လုပ်လို့ရတယ်နော်အဲနောက်တစ်ခုဆရာတစ်ခုအတွင်းဒီရှိတော့ quad တစ်ခုချင်းဒီကိုဆဲ save လို့ခေါ်တယ်ဒါလေးကြီးဆဲကွက်တွေဘာလို့ခေါ်လဲဆဲကွက်တွေလို့ကျွန်တော်ခေါ်တယ်เนาะဆဲကွက်တွေလို့ခေါ်တယ်เนาะကော်လံအားလုံးကြီးထိပ်စီးတန်းကိုကော်လံဟီးတင်းလို့ခေါ်ပြီးရောတဲ့ကော်လံပေါင်း 16384 ရှိတယ်တဲ့ကော်လံဆိုတာဒီလိုမျိုးပေါ့ဗျာဒေါင်းလိုက်ကိုကော်လံလို့ခေါ်တာပေါ့เนาะဒီလိုမျိုး row အားလုံးကြီးထိပ်စီးကို row ဟီးတင်းလို့ခေါ်ပြီးတော့ 134586 ပါတယ်တဲ့ဒါ row အမှာကျွန်တော်တို့ထပ်ပြီးတော့ကျွန်တော်ပုံလေးနဲ့ကွဲနေတယ်ကျွန်တော်တို့ထပ်ပြီးတော့သွားနေတယ်ဆိုရင်ကျွန်တော်တို့ဒီမှာဒါလေးကိုနှိပ်လိုက်ဒီမှာအမှာအပေါ်မှာပြောင်းသွားတယ် set ပြီးရင် a ရပြန်စားတယ် a ရနေတော့ az set ပြန်သွားတယ် az ကနေကျွန်တော်တို့ b ပြန်သွားတယ်နော်ဒီလိုမျိုးပါ7သိန်းကျော်တယ်တဲ့နော်ဒီကောင်ကလည်းကျွန်တော်တို့6000ကျော်တယ်အောင်ဆွဲတော့လိုက်ဆွဲတော့အောင်ဆုံးကြီးရောက်တော့လိမ့်မယ်โอเคเนาะဒါကျွန်တော်တို့ဘာလဲဆိုရင် exam မှာခေါ်တယ်ခေါ်ဝလေးကြီးပေါ့เนาะ rule ဆိုတာဘာလဲ rule ဆိုတာဒီလိုမျိုးရှေးနောက်ကို rule လို့ခေါ်တယ် column ဆိုတာဘလို့တောင်းလိုက်ကို column လို့ကျွန်တော်တို့ခေါ်တယ်ဟုတ်ပြီเนาะ okay အဲ့တော့ကျွန်တော်တို့ဒီနောက်ကျွန်တော်တို့နံပါတ်6ပေါ့နော်ဆဲများဤအမိကိုတက်မှတ်လိုပါက name box တွင်တက်မှတ်အမည်ဖြစ်သည်ရဲ့အဲ့တော့ဆဲဤဒီနေရာကို name box မှာမြင်နိုင်တယ်တဲ့ဥပမာ A1 ဟုတွေ့ပါက AD colon ဤဒီနေရာကိုပြပြီး1ဒီ row ဤဒီနေရာကိုပြဥပမာသူပြောချင်တာအတော့ A1 ဗျာဒါ name boxတဲ့ name box ဒီလားဟုတ်ပြီနော်အဲ့တော့ကျွန်တော်တို့နေရာလေး what တွေ az တွေလေးလာတဲ့အခါမှာကိုတီးကျင်တဲ့ဟာလေးကိုအဲ့လိုကာစာလေးတင်လိုက်အများလေးတင်လိုက်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော် automatic တော့သူအဖြေကျွန်တော်တို့နာမည်လေးပါပြီဒါ name box လို့ခေါ်တယ်တဲ့နောက်တစ်ခုဆဲများအတွင်းရိုက်ထားသောစလုံးများကို formula ဘာတင်တွေးရမယ်ဖြစ်တယ်တော်တော်ကျွန်တော်တို့ရိုက်ကြည့်အောင်တော် a1 ပေါ့ဗျာ a ဆိုတာ colon 1 ဆိုတာ row ပေါ့နော်စာရိုက်မယ်တော1 computer လို့ရိုက်လိုက်အမှဘာမှတွေ့လဲဒီဘာမှတွေ့တယ်တွေ့လားအင်းအဲ့လား formula ပါလို့ခေါ်တယ်တော့ဘာလို့ခေါ်လဲဆိုရင်ကျွန်တော်ဒါကိုကျွန်တော်တို့ formula ပါလို့ခေါ်တယ်ဟုတ်ပြီနော်အဲ့ formula ပါမှာတစ်ခါလေးကြိုက်ပါဗျာကျွန်တော်တို့တချို့ပြဿနာလေးရဘယ်လိုလဲဆိုဥမာပြီးတော့ zoom နဲ့ရိုက်မယ်ကျွန်တော်နမီအဲ့တော့ formula ဘာမှဘာရင်းမြင်နေရလဲဆိုရင်ကျွန်တော်မြန်မာလိုရိုက်ပြီးမယ် question mark လေးနဲ့မြင်နေရတယ်ဟုတ်တယ်နော်အဲ့အဲ့လားဆိုရင်ကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဒီမြန်မာစာတော့မှန်တယ် formula ဘာအတွက်လေအဲ့ဘယ်လိုပြောမြန်မာစာတော့ဟိုမနာမလေးကိုပြောမယ်ဆိုရင်တော့နော်အဲ့လိုမျိုးဒါပြဿနာမရှိဘူးအဲ့ဒါတခါကျရင်အဲ့လို formula ဘာမှ question mark လေးတုံးတုံးလေးပေါ်နေဆိုရင်ပြဿနာမရှိဘူးကော့ကူတာဆဲတဲ့မှာလာမှန်အောင်ရိုက်ွာဟုတ်ပြီနော်အစဲထဲမှာလာကျွန်တော်မှန်အောင်ရိုက်ွားပြီဆိုရင်ကျွန်တော်တို့ဘာမှမဖြစ်ဘူးโอเคเนาะအဲ့တမန်သူ formula ဘာမှဘာပဲပေါ့ဟုတ်ပြီเนาะโอเคဒါကိုကျွန်တော် formula ဘာလို့ခေါ်လဲโอเคအဲ့ကျွန်တော်အခေါ်ဝါလေးကျွန်တော်ပြောတာပေါ့เนาะโอเคဒါပဲကျွန်တော်တို့အဲ့တော့ကျွန်တော်တို့ဒီထဲမှာရှိတာကိုဆဲကွက်လို့ခေါ်တယ်เนาะ column တီးရမယ် row တီးရမယ် group ဆိုတာတွေတီးရမယ်အဲเนาะ tab တွေ menu bar တွေပေါ့เนาะ home tab insert tab space လေးရောက်တဲ့အစားဖြင့်ကျွန်တော်တို့ဒါတွေကိုကျွန်တော်တို့တီးရမယ်โอเคအဲ့တော့ကျွန်တော်တို့ဒီဒါမိတ်ဆက်ပြီးပါပြီဆိုတော့ကျွန်တော်လည်းဒီဆက်ပြီးတော့လေ့လာကြည့်အောင်ကျွန်တော်ကောင်းတဲ့နေရာတိုင်း find tag ကိုကျွန်တော်တို့အရင်ဆုံးသွားမယ်ဆိုတော့လေဒ
तू what ပေါ့เนาะ what မှာလည်းကျွန်တော်ရှင်းပြတာတူတူပဲ what what ထဲမှာပါတယ်ဒီဒီ tab ထဲမှာ what what ရဲ့ find tab ထဲမှာပါတဲ့ဟာနဲ့သိပြီးတော့ဟိုမကွာအကုန်လုံးအတူကုန်ဒီမှာတူတူပဲ save ပေါ့ save ဆိုတော့ save တာပေါ့ဗျာ save လိုက်တာပေါ့เนาะကျွန်တော်ဒီမှာစာနေပါရိုက်ပြီးပါပြီဆိုရင်ဥမာဆိုเนาะ save တယ် save ပေါ့เนาะ save လို့ခေါ်တယ်ပေါ့ save လိုက်ပြီ CF ကလည်းကျွန်တော်ခုနလိုပဲကျွန်တော်တို့ဘယ်နေရာမှာ save ခြင်းလဲပေါ့เนาะ desktop ပေါ်မှာ save ခြင်းလား document မှာ save ခြင်းလားကို save ခြင်းတဲ့နေရာလေးကိုရွေးပြီးရင်အဲ file extension ရွေးလား xml list ဆိုတာဒါကျွန်တော်တို့ဒီ word ရဲ့ file extension က .xlsa လို့ခေါ်တယ်ဟုတ်ပြီเนาะ .xlsa ဟုတ်ပြီเนาะအဲ့တော့အဲ့ဆက်အစင်းနဲ့ဆေးကျင်တာကျွန်တော်တို့ဒီမှာကျွန်တော် PDF ဟောဒီမှာ PDF နဲ့ဆေးကျင်တာကျွန်တော်တို့ကြိုက်လို့ဆေးလို့ရဟုတ်ပြီနော် Okay အဲကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာကျွန်တော်တို့ Microsoft sorry Adobe Acrobat ထင်တယ်ဆိုရင်တော့ Adobe Acrobat နဲ့ PDF နဲ့ဆေးကျင်တယ်ဆိုရင် CF Adobe Acrobat ဆိုရွေးလိုက်တာပို့ပြီးတော့ကောင်းတယ်ဟုတ်ပြီနော် CF Adobe Acrobat နဲ့ရွေးလိုက်တာပို့ပြီးကောင်းတယ်ပြီးရင် Convert to PDF လို့ပြောင်းလိုက်နော်ပြန်ဒါတိတ်မဲ့နေရမှာ save လို့ဒါဆိုရင်ပြီးတိုင်း PDF တန်းကျွန်တော် save ပြီးပါကျွန်တော်နာမည်ကျော်စု okay အဲခုနကကျွန်တော်တို့ဟိုအနေနဲ့ save လို့ရတယ်နော် CF နဲ့လည်းကျွန်တော် save ပြဘယ်ဘယ်ရောက်ဝင်ဟောဒီမှာဒီမှာဖြတ်လိုက်မယ်နော်open ကကြတော့ကျွန်တော်တို့တခါတလေကြရင်ဟိုတတိယပေါ့ဒီ open ကလည်းအရေးကြီးတယ်အဲကျွန်တော်တကယ်ချင်းကလှမ်းပြီးတော့ကျွန်တော်မေးတယ်ပေါ့ဘယ်လိုမေးလဲဆိုတော့အဲရောက်နေငါတဲ့ဟိုသူတို့ easy file တွေပေါ့နော် easy file တွေသူတို့ viber တို့ email တို့ကနေပို့လိုက်တယ်ခြားနေရာနေပို့လိုက်တယ် easy file တွေငါတဲ့ဖွင့်တော့ဖွင့်လို့မရဘူးတဲ့အကုန် browser တွေပဲဝင်သွားတယ်တဲ့ကျွန်တော် open ဖွင့်နေဖွင့်ခိုင်းတော့လေ open ဝင်နေဖွင့်တဲ့ခါမှာအဲကျွန်တော်တို့ easy နဲ့ဖွင့်လို့မရအောင် office နဲ့ဖွင့်လို့လည်းကျွန်တော်စဉ်းစားရပေါ့နော်အဲဒါပေမဲ့ဟိုဘက်ကပို့တာ365နဲ့ပို့တာလားပေါ့နော်အဲဘာလို့ဖွင့်လို့မရလဲပေါ့အဲ့နဲ့ကျွန်တော်နောက်တနည်းသွားခိုင်းတယ် okay အဲဆိုရင်တော့ main လို့ဒီလိုလုပ်လိုက်ကွာလို့ easy ဖွင့်လိုက်လို့ shortcut ကနေဖွင့်လိုက်လို့ပြီးရင်တော့ main file နဲ့ကိုသွားလို့ပြီးရင် main open နဲ့ကိုသွားလို့အဲ open နဲ့မှာလို့ main ရဲ့ easy file ကိုသွားကြည့်လိုက် main easy file desktop ပေါ်မှာလာ desktop ပေါ်သွားလို့ desktop ပေါ်သူသွားခိုင်းတယ်သူdocument တော့ document နေပေါ့နော်တပေါ်တရားဥမာကျွန်တော်ကတော့အဲ A10 ဘန်ရှိရနေတာကျွန်တော်တွားလိုက်မယ်နော်တွားလို့မင်းပြင်းရင်တော့အဲ့မင်းဖွင့်နေတဲ့ဟာကိုရွေးလိုက်လို့ပြင်းရင်တော့ open လုပ်လိုက်တာ okay တဲ့အဲ့ဒါတော့ဖွင့်လို့ရတယ်တဲ့ပုံမှန်လည်းငါတို့ရဲ့ double click ခေါင်းရင်တော့ဖွင့်လို့မရဘူးအဲ့လိုဆိုတော့ခိုင်ကြရင်ကျွန်တော်တို့အဲ့လိုမျိုးပြဿနာကြီးကျုံတဲ့ခိုင်တိုင်းနဲ့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင် open လေးနဲ့တွားတာအဆင်ပြေတယ်လို့ကျွန်တော်ပြောခြင်းနဲ့နော် find တဲ့က open နေပေါ့နော်Okay, ပြီး close ကတော့ရှင်းပါတယ်ကျွန်တော်ပိတ်တာပါ ပြီးရင်ကျွန်တော်တို့ find တဲ့ထဲက info info ကဒီဒီဟာပေါ့ဗျာခုနကဒီဟာပေါ့ဆိုတော့define define ပေါ့เนาะတဘောတရားပေါ့ကျွန်တော် copy ကူလိုက် define လေးကအရေးကြီးတယ်ပေါ့เนาะအရေးကြီးတယ်အဲ့တော့အခုချိန်မှာကျွန်တော်က double click ခောက်ပြီးတော့ဖွင့်လို့ရတယ်ပေါ့เนาะအဲဒါမဲ့ကျွန်တော်ကဒီဟာကိုကျွန်တော်တို့ double click ခောက်ပြီးတော့ဖွင့်လို့မရဘူးဖွင့်တဲ့အခါမှာ password လာတောင်းတယ်ပေါ့ဘယ်လိုမျိုးလုပ်ချင်လဲဆိုတော့ကျွန်တော်တို့ဘယ်လိုလုပ်လဲပေါ့เนาะအဲ့တော့ကျွန်တော်တို့ find တဲ့ကိုသွားပြီးတော့ info ထဲမှာ protest was poked ကိုသွား protest ပြီးရင်ကျွန်တော်တို့ကျွန်တော်တို့ဘာလို့ညာ
File ga info okay pin ni ma uncreate khwe password le yu lai a then jaw password the ya me ho pi no password the me so le password tuk the bo de password ka ba ri phi ya me so number di ba me jaw lo ke so bo no athi di ba me english khan athi di ba me english khan aji di ba me no number di ba me special character di ba me special character half di exclamation ni app di bo no dollar sign ni sa di ba me pin password ye shi ya a nei thong khun lo mo da me di khun lo na po pi lo a nei thong khun lo ka po pi lo mya yin po pi lo kaung ne bo no a no ဒီလိုမျိုးဖြစ်မှာ password က strong ဖြစ်တဲ့ password လို့ပြောရဲပေါ့နော် okay ကျွန်တော်တော့ကျွန်တော်သင်္ကေတနဲ့ကျွန်တော် password ထည့်လိုက် okay အပေါ် password နဲ့ out password နဲ့ match မဖြစ်ဘူးလေ match မဖြစ်ရင်တော့သူမရဘူးအဲ့တော့ match ဖြစ် okay ညီအပေါ်အရင် password နှစ်ခါပေးရတယ် password အရင် password နဲ့နောက်ပေးတဲ့ password က2နေမှာဒါ password ဟောဖြစ်သွားတယ် okay နော်ပြီးရင်ကျွန်တော်တို့ပိတ်မယ်အရင်ဆုံး save လိုက် save လိုက်တာပိုကောင်းတယ်ဟုတ်ပြီနော် save လိုက်မယ်ပြီးပိတ်လိုက်မယ်ဒါဆိုရင်ဒီ file ကိုကျွန်တော်ကဘာလုပ်ပြီးပါလဲဆိုရင်ဘာလုပ်ပြီးပါပေါ့ဟို password နဲ့ထားလာပြီးပါပေါ့နော်အလယ်တကူဖွင့်လို့မရဖွင့်ကြည့်အောင်ဟုတ်တယ်အလယ်တကူဖွင့်လို့မရတော့ဘူးကျွန်တော်တို့ဘာလာတော့လဲဆိုရင် password နဲ့ထားတော့တယ်အဲ့တော့ဒီကျွန်တော် password အမှားကြီးရလိုက်တယ်ပေါ့ကြာဖွင့်လို့မရအောင်ကျွန်တော် password အမှန်လေးပြန်ရလိုက်မယ်ကျွန်တော်တို့ဖွင့်လို့ရပါပြီဟုတ်ပြီနော်အဲပြီးရင်ကျွန်တော်တို့အကိမ်းမှာအဲ့ဒီ password ကိုကျွန်တော်တို့ကမသုံးကျင်တော့ဘူးပေါ့နော်ပြန်ပြီးတော့ define တကူက password နဲ့မထားကျင်တော့ဘူးဆိုရင်အဲ့ဒီနေရာပဲ info find တဲ့ကျွန်တော်တို့ဒီ info တွေကိုပြန်သွား product was document encrypted with password ဆိုလေးကိုယူလိုက်ပြီးရင် idea ဟာအကုန်လုံးဆက်ပြစ်လိုက်ဒီနေရာကိုရောက်ဖို့အတွက် password နဲ့ဝင်ရအောင်နော်အဲ့ဒါမလို့အာရှာပါလို့ဒီနေရာကို password change လုပ်ရတယ်မပြောနဲ့အာဒီနေရာကိုရောက်ဖို့အတွက်password နဲ့ဝင်လို့ရ password နဲ့ဝင်မှရတာမဟုတ်လို့เนาะအဲ့မလို့ password တွေရှင်းထုတ်ပြတာ okay ပြီးရင်ကျွန်တော်တို့ sorry I'm sorry fine save နဲ့တွားလိုက်ပြီးရင်ပိတ်လိုက်ပြီးရင် double click ပြန်ခေါ်လိုက်မ download ဘူးเนาะ password ပြန်ပြီးတော့ကျွန်တော်တို့မ download okay ဒါ info အဲ့လိုပဲအဲကျွန်တော်တို့နောက်ထပ်ဒီ current sheets ပေါ့မှာ throw the body ရပါဆိုတော့ဟိုကျွန်တော်တို့အေးဈေးမှာကျွန်တော်တို့ဒီ sheet ရှိ sheet 1ရှိ sheet 2ရှိ sheet 3ရှိတယ် okay နော်ဒီလို sheet တွေကိုလည်းကျွန်တော်တို့ဒီဟိုလောက်လို့ရတယ်ဟို password ခတ်လို့ရတယ်ပေါ့နော်အဲ့တော့ product current sheet ပေါ့အဲ့လိုမျိုးပေါ့နော် password ထည့်ထားမယ်ပေါ့အဲ့တော့ဒီကောင်းနဲ့အတူတူပါပဲဒီနေရာမှာ right click product sheet ပေါ့အဲ့ဒီလိုမျိုးလေးပေါ့အဲ့တော့ဆိုတော့ပြောချင်တာကအဲဒီစာတွေကိုလက်ရှိချိန်မှာကျွန်တော်ကဒီနံပါတ်တွေကိုကျွန်တော်ပြင်လို့ရနေတယ်ပေါ့နော်ပြန်လို့ရနေတယ်ပြောင်းလို့ရနေတယ်เนาะအဲ့တော့အကေးဒါကျွန်တော်ကဒီနေရာမှာ right click product sheet လို့ကျွန်တော်ရွေးထားမယ် password ကျွန်တော်ပေးလိုက်မယ်နောက်တစ်ခါထည့်ရခိုင်းတယ်ပေးလိုက်မယ် okay ဒါဆိုရင်ဒီနေရာစာတွေကျွန်တော်ကြည့်လို့ပဲရတယ်ကျွန်တော်ပြင်လို့မရတော့ဒီလိုမျိုး read only ပဲရတယ်လို့သူကပြောတယ်ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်ပြင်လို့မရတော့ဒါဆိုရင်ဆိုတော့ဗျာတချို့စာတွေကြတော့ကျွန်တော်တို့တွေကဒီကနန်းနေပေါ့ကနန်းဆိုတာရေးကြည့်တဲ့အစိပ်ပိုင်းတစ်ခုမှပါဝင်နေနော်သုံးသလုံးကလည်းတန်ဖိုးရှိတယ်ဆိုတော့အဲဆိုတော့အဲ file တွေကိုကျွန်တော်တို့ကမတမတူလက်ထဲရောက်သွားတယ်ဆိုရင်တော့မှဒီ file တွေကိုကြည့်လို့ပဲရမယ်ထိခွင့်ရှိကြည့်ခွင့်ရှိမယ်ကျွန်တော်ပြင်ခွင့်မရှိဘူးပေါ့နော် okay ဘယ်လိုမျိုးပုံစံမျိုးပေါ့ကျွန်တော်အဲ့လိုမျိုးလုပ်မယ်ဆိုရင်ကျွန်တော်တို့လုပ်လို့ရတယ်ဒါဆိုရင်ကျွန်တော်ဘလောက်ပဲပြင်ဆဲကွက်တွေကိုဘလောက်ပဲ click click ပေးပေးကျွန်တော်တို့ပြင်လို့မရအဲ့တော့ပြင်မယ်ဆိုရင်တัวလည်းသိရတယ် right click unprotected sheet ဆိုပြီးတော့ပြောတယ်ဒီမှာ password လာတောင်းတယ် password မသိဘဲနဲ့လည်းကျွန်တော်ပြင်လို့မရအောင်ကျွန်တော် password အမှားကြီးရလိုက်မယ်ပေါ့ဗျာမရအောင် password အမှားကြီးရလည်းမရအောင်အဲ့တော့ password လေးကိုအမှန်လေးရိုက်မှာကျွန်တော်တို့ unprotected sheet ဆိုပြီး password လေးကိုအမှန်လေးရိုက်လိုက်မှာကျွန်တော်တို့ sorry ရတယ် okay เนาะဒီလိုမျိုးကျွန်တော်ပြင်လို့ရတယ်ဟုတ်ပြီအဲ့ကျွန်တော်ခုနကကျွန်တော်ဒီ find တဲ့ဒီမှာပြောနေတဲ့ဒီမှာပါလာတယ်ဒီ product sheet ကိုကျွန်တော်ပြောတာပေါ့เนาะ okay အဲနောက်တစ်ခုကတော့ကျွန်တော်ဒီဘက်က site ပေါ့ site ကလည်းပုံမှန်တိုင်းပဲကျွန်တော် property ကြည့်တဲ့အခါမှာ word မှာအဲဒါဆိုရင်သူရဲ့ site ကဘယ်လောက်ရှိတယ်ပေါ့เนาะ269 kilobyte ရှိတယ်ပေါ့เนาะဒါကျွန်တော်တင်ရှေ့တင်ကတော့တင်လာတယ် bit တွေ byte တွေ kilobyte တွေ megabyte တွေ gigabyte တွေ non terabyte တွေကြောင်းပြပြလာတယ်ပြီးရင် less modify လုပ်ထားဒီနေ့ကဒီနေ့အခုခုကျွန်တော်ခုနကဒီဒီတင်ခန်းတာကိုတင်တော့ဒီကောင်လေးကို modify လုပ်လိုက်တယ် and being create လုပ်ထားတာက
Blue Pew in the town chow. COVID 19 and town chow, dear Pianna, Maho, Geno, I want one mawler, Philip. The Kumudae, Wawa mawler, they dine setting mawler, Philip, not a day dine setting, a GGA, no, they dine setting, Manny Ma, General D. Edgerick, but not Dijalet Data, General Trauma, I don't day dine setting, Manny Wood, General Goo, Piara, the COVID 19 chap bones and a general team up, Piara. တိတ်တိုင်းနဲ့တိတ်ပြီးတော့ဟွာမဖြစ်ဟိုမက်မဖြစ်မက်မဖြစ်ဆိုတော့ပြောချင်တာကျွန်တော်အဲဟွာကွန်ပျူတာကျွန်တော်တိတ်တိုင်းဆက်တင်မှန်မှန်လို့ဖြစ်လိမ့်မယ်နော်အဲ့တော့ကျွန်တော်โอเคထားတော့ကွန်ပျူတာကျွန်တော်ကြည့်လို့ရတယ် တော့ဒီပဲဖြစ်သွားပြီ ပြီးရင်ကျွန်တော်တို့ဒီတစ်ခါတလေကြရင်လေကျွန်တော်တို့ကဒက်စက်တော့နဲ့သုံးတဲ့အခါမှာမီးပြတ်သွားတယ်ပေါ့နော်မီးပြတ်သွားကျွန်တော်တို့ဒီမှာဟိုမရှိဘူးပေါ့ဟိုဘက်ထရီမရှိဘူးပေါ့ UPS မရှိဘူးဆိုရင်ကျွန်တော်တို့အမ် တမနေတခါကျွန်တော်ဖိုင်စေးပါလိမ့်မယ်เนาะကိုယ့်ကိုစေးစီရမလို့ကော်ဖြစ်နိုင်ရင်တော့အကောင်းဆုံးတော့ကိုယ့်ကိုမန်နျူရယ်စေးတာကောင်းတော့ပေါ့နော်ဒီငယ်လေးမှာတော်ပြီးတော့စေးစေးစေးဒါမှမဟုတ်လေကွန်ထရိုးနဲ့ S လေးနဲ့ကျွန်တော်နှိပ်ပြီးတော့စေးစေးပြီးတော့ကျွန်တော်တော်လိုက်ရအောင်โอเคကြံနေဟာရကျွန်တော်တို့တက်ပြီးတော့သုံးလို့ကျွန်တော်ပြောလို့เนาะဖိုင်တက်ထင်အောင်โอเคအားလုံးကျေးဇူးတင်ပါတယ်က